ဆောင်ရနာ233မှာ EPS to P ရဲ့ ilki ပုံစံလေးရှိပါတယ်เนาะတစ်ချက်လောက်ကြည့်ရအောင် Ebon ဘုသော Ebon ပုံစံနံပါတ်1ကနေ1000 km ဘူအောက်ပါပုံကိုကြည့်ပြီးတော့ Almaden 문장을고르십시오မှန်ကန်တဲ့ဝါကျကိုရွေးချယ်ပါတယ် Ebon ဂျော်ရီမနီတာတဲ့ဗုဒ္ဓဘာသာဝင်ရဲ့ဖခင်ကြောင့်ဖြစ်ပါတယ်တဲ့ဘုန်းကြီးကြောင့်ဖြစ်ပါတယ် Ebon성당입니다가톨릭바다원의부야식구장ဖြစ်ပါတယ်3번사원입니다빌리장ဖြစ်ပါတယ်4번교회입니다크리안바다원의부야식구장ဖြစ်ပါတယ်အဲ့တော့3번အဖြေရနော်2번ဒီရဒီမှာရေးထားရနော်찬송가တဲ့နော်ဒီရ1번헌금을내고있습니다알루무에고태니바래이번성경을읽고있습니다그라타마잔너디타마잔타마잔사고판니바래3번예부를드리고있습니다보다바다웬피야위퓨니바래네보다바다피야보다바다웬니피야위퓨라예부를드리다로ပြောပါတယ်အဲ့တော့예부를드리고있습니다ဆိုတော့ဖရားဝေဖြူနေပါတယ်4번찬송가를부르고있습니다ဓမ္မတေတခြင်းနေတည်ဆူနေပါတယ်တဲ့ကဲအဲ့တော့အဖြေလေးဘာဖြစ်မလဲဒီမှာ찬송가เนาะ찬송가ရှိတယ်တည်ဆူနေတယ်အဲ့တော့အဖြေသည်4번ဟုတ်ပြီเนาะကဲ